Hello, my name is Lakamya. Today, I talk on computer hardware network training and solutions. I am going to talk about today. Today, my topic is Lakamya. Today, we are going to talk about basic online class. My today, the thing I am lesson school job baby. You know, today the thing I am going to lesson school. My today, you know, Windows 10 or Windows 10 chicken. Don't you need join you? Today, a buy name. Today, we are going to talk about today. Today, we computer you can meet today. กุมดาซื้อได้ดีวินโดว์10อยู่มาเราไปเลื้อๆย่าเลยซื้อได้หายไปเนาะอันนี้เราจะเนาะอาชีพการอาชีพการต้องดูนี่เลยอยู่เราเดี๋ยวไม่มาจะไปเลยโอเคแล้วเราจะดูไลฟ์วิดีโอจีเอาเนาะไอ้นี่ดอกยิ่งส่งจะเนาะก็บาลุ่มเลยส่วนซีปาร์ติชันเนี่ยดีปาร์ติชันเนี่ยจะเอาไปเลยซื้อดีป่ะเนาะ ดีดีฮาลีบอกนะดีดิสเปซีบอกนะดิสเปซีเลี้ยวอ่าฮาลีบอกในไลน์ตามมาเลยดีเอาก็ฮาลีบอกในไลน์ดูดูไปเนาะฮาลีบอกจะโน้ในไลน์แล้วฮาลีบอกในไลน์จะโน้ไปปมเลยส่วนดีฮาลีบมีอะไรซีดีอ่าอีอีอาร์ดีบีดีไดรฟ์เอฟก้าดีบีดีไดรฟ์ซีดีไดรฟ์ดีฮาลีบมีอะไรเห็นไหมเนาะแล้ว ดีดีปาร์ติชันนี่ดีดีซีปาร์ติชันดีปาร์ติชันนี่ดาปาร์ติชันเฮดเดอร์ที่มาชี้เดลอจิกเกอร์บายนี่ดีบ่เนาะอะไรล่ะเลยอีเนี่ยปีอะไรเราไปเอาตัวไหนตัวเองเนี่ยปีอะไรฟลอปปี้เดสก์ชีตเองกันทำมาจนเราไปดูอะไรกันก่อนเนาะถ้าเอาปาร์ติชันนี่ลูกคนเนี่ยซีปาร์ติชันเนี่ยมามีอะไรเป็นภาษีเลยตัวเองวินโดว์เย่แล้วก็โปรแกรมไฟล์นี่พวกแบบโปรแกรมไฟล์นี่ซิสเต็มไฟล์นี่ชีเดซีปาร์ติชันเนี่ยมาโปรแกรมไฟล์สุดาก็ซอฟต
ဒီ CEO ရင်ပြအခုဒီမှာမြင်နေရ desktop ပေါ့နော်ကျွန်တော်တပည့်ကလေးခေါက်လိုက်မယ်ကျွန်တော်ရ desktop ပေါ်ရောက်သွားတယ်ဒီဒီဟာကြီးပေါ်ရောက်သွားတယ်နော်ဒါကြီးပေါ်ရောက်သွားတယ်တူတူပဲနော်ဒီဟာကြီးရော desktop တို့ဒီ download တွေ document တို့ download တို့ music တို့ picture တို့ video ဒီကောင်တွေကဘယ်မှာရှိလဲဆိုရင် C partition အောက်မှာရှိတယ်ပေါ့နော် C partition အောက်မှာရှိတယ်အဲ့တော့ကျွန်တော်တို့ဟို ပြောချင်တာကဒီပစ်ချားဆိုရင်ဒီပစ်ချားထဲမှာသွားတင်းနေပါဘောနော်ပစ်ချားထဲမှာတင်းနေတင်းလို့ရပါတယ်ဒါပေမဲ့ဟိုဝင်းဒိုးတွေပါတင်တချို့ဟိုဆိုင်ရလူတွေကဒီစီပါတီရှင်းမှာတင်တာလေစီမာဒီလိုလိုဂိုလေးပေါ်နေဒီလိုဂိုလေးပေါ်နေလားဝင်းဒိုးတက်နေတဲ့ပါတီရှင်းလို့ပြောတာဟုတ်ပြီနော်အဲ့လိုဂိုလေးပေါ်နေတယ်အဲ့လိုဂိုလေးပေါ်နေလားဝင်းဒိုးရှိတဲ့လိုကေးရှင်းမှာအမှန်ဒီမှာအဲ့လိုပုံလ
movement နဲ့ music တွေ video တွေရတဲ့ data တွေလည်းအကုန်လုံးပြတ်သွားတယ်အဲ့တော့ပြောချင်တာကဒီ computer မှာကျွန်တော်တို့အရေးကြီးတဲ့ data တွေကိုသိတဲ့အခါမှာ c partition နဲ့မှမသိမဲနဲ့ကျွန်တော်တို့ d partition နဲ့မှပဲကျွန်တော်တို့သိနေတယ်လို့ကျွန်တော်ပြောချင်တာဖြစ်ပါတယ်ဟုတ်ပြီနော်ကျွန်တော်ပြောအောင်နားလည်ပါမနော်အဲ့တော့ဒါတွေဒီပါလို့ဆိုရင် c partition နဲ့ d partition အကြောင်းဖြစ်တယ်အဲကွန်ပျူတာမှာ data သိရင် c ထဲမှာမသိနဲ့ကျွန်တော်ဘယ်ထဲမှာသိနေလဲဆိုရင် d partition ထဲမှာပဲကျွန်တော်တို့ data တွေသိနေတယ်ပေါ့နော် okay ဒါက c partition နဲ့ d partition နဲ့ပေါ့လားဒီအခုမြင်နေရတဲ့ desktop တွေဘာတွေကဘယ်မှာရှိလဲဆိုရင် d partition sorry ဒီ desktop တွေဘာတွေပေါ်မှာ data တွေသိနိုင်မှာဆိုရင်ဒါတွေဘယ်မှာရှိလဲဆိုရင် c partition နဲ့ကိုရောက်သွားတယ်ဆိုတဲ့အဓိပ္ပာယ်ပေါ့နော် okay နောက်တစ်ခုကျွန်တော်တို့fora အသက်ဆောက်တယ်ဆိုတဲ့ဟာလေးပြောမယ်အဲ့တော့ဒီထဲမှာတင်လိုက်မယ်ပေါ့နော် data တွေကိုတင်မယ်ဘယ်လိုတင်မယ်ဆိုကျွန်တော် fora ဆောက်ပြီးတော့တင်မယ်အဲ့တော့ကိုတင်ကြည့်နေ fora select နေရာအဖြူလေးကို select မှာ right click menu fora and fora အသက်ဆောက်ပြီးကျွန်တော်နာမည်ပေးမယ် iron por d and the important data အရေးကြီးတဲ့ data ဆိုပြီးကျွန်တော်နာမည်ပေးလိုက်မယ်ပြီးရင်item ကို click click ခောက်ပြီးတော့သွားလိုက်ဟုတ်ပြီနော် item မှာကျွန်တော်ဘာတွေတင်လို့ရလဲဆိုရင်ကျွန်တော်တို့ရဲ့အရေးကြီးတဲ့ data တွေကို copy ကူးပြီးတော့တင်လို့ရတယ်အဲဒေးရက်ကြာရေးတင်ပေါ့နော် copy ကူးပြီးတော့ထည့်ပြီးတော့တင်လို့ရတယ်ဒါ folder တစ်ခုအသစ်ဆောက်တာပေါ့နော် folder folder တစ်ခုအသစ်ဆောက်တယ်အဲအဲပြီးရင်အဲ folder တဲဟို data တွေတင်မယ်ဆိုရင်ကျွန်တော် copy ကူးတာပေါ့နော် copy ကူးတယ်နော်ကျွန်တော်တို့ cap လုပ်တယ်ပေါ့နော်အဲ့တော့အဲ့တော့ကျွန်တော်တို့ဟိုရှေ့သင်ခန်းစာမှာကျွန်တော်ပြောတယ်ဖုန်းထဲက data တွေကိုကွန်ပျူတာထဲထည့်တယ်ဆိုအဲ့လိုမျိုးပဲအဲ့တော့ကျွန်တော် copy ကူးပြမယ်နော်အဲဒါဆိုရင်ဒီရာဒီအရေးကြီးတယ်ပေါ့နော် select မှန်ခဏနေကိုအမ်
ဒီတဲ့ data တွေကိုကျွန်တော်အရေးကြီးတယ်ပေါ့နော်ဒီ data တွေကိုကျွန်တော်ကူးမယ် basis video တဲ့ပို့တူလဲတော့လိုက်ပါဒါဓာတ်ပုံတွေပေါ့ဗျာအရေးကြီးတဲ့ဓာတ်ပုံတွေ select မှန် right click copy ပြီးရင် this pc တဲ့က data တဲ့က important data တွေကိုရောင်းရင် right click space လုပ်လိုက်တယ်အဲဒါအဲ့တော့တခုချင်းညီကူးတာပေါ့နော်အဲဒီဟာတခုကြည့်ကြတခုတည်းဖွင့်တာအကဲမှာနောက်တော့တခုထပ်ဖွင့်ခြင်း window နဲ့ e နဲ့ထပ်နှိပ်လိုက်ပြီးရင် data တွေကိုသွား daily computer lesson one lesson photo တွေကိုသွားအကုန်လုံးကိုကူးကျင်နေဆိုရင် control အကုန်လုံးကို select မှတ်လိုက် mouse နဲ့ဖိပြီးတော့အဲ့လိုလေဟိုဆွဲပြီး left click ကိုဖိပြီးတော့လို့ဆွဲအဲ့ဆိုရင်အကုန်လုံးကို select မှတ်သွားတယ်ပြီးရင် right click အဲ့ပေါ်မှာ copy ပြီးရင်ကျွန်တော်ခုနက important data တွေကို right click space လုပ်လိုက်အဲဒါဆိုရင်ကျွန်တော်တို့အကုန်လုံးကပါဝိုက်အကုန်လုံးကို copy ကူးတာဟုတ်ပြီနော်အဲ့တော့အကုန်လုံးကို copy မကူးကျင်ဘူးမိမိကြိုက်ရပဲ copy ကူးကျင်နေဆိုရင်ကျွန်တော်ဘယ်လိုလုပ်မလဲ control key လေးကိုဖိပြီးတော့ clip လေးလိုက်တာ clip တစ်ချက်ဒါဆိုရင်ကိုကူးကျင်တဲ့ဟာလေးတွေပဲကျွန်တော် select မှတ်သွားတယ်ဟုတ်ပြီနော်ဒါဆိုရင်အဲ့ပြီးမှ right click copy ဆိုပြီးတော့ကျွန်တော်တို့ကူးလိုက်လို့ရတယ်အဲ့ဆိုရင်ကိုကူးကျင်တာလေးကိုပဲကျွန်တော်တို့ဒါရှိပြီးသားမို့လို့ပြောပါမနော်ရှိပြီးသားကိုကူးကျင်တာလေးကိုပဲကျွန်တော် select မှတ်ပြီးတော့ကူးကျင် control key လေးကိုဖိပြီးတော့အာဒီကိုကူးကျင်တဲ့ဟာလေးကို click click ပေးပါတော့ all select ဆိုရင်ကျွန်တော်တို့အကုန်လုံး select ဆိုရင်ဒီလိုမျိုးမှတ်လို့ရတယ်နော်ဒါမှမဟုတ် control key နဲ့ a နဲ့ကိုလည်းတွဲပြီးတော့မှတ်လို့ရအတူတူပဲအဲ့ဒါ all select ဖြစ်သွားနော်အဲ item customize ပေါ့မိမိစိတ်ကြိုက်မှတ်ချင်တယ်ဆိုရင် control key ကိုဖိပြီးတော့ click လေးလိုက်နှိပ်လိုက်အောင်ပဲနော်ဒါဆိုရင်မိမိစိတ်ကြိုက်မိမိ copy ကူးကျင်တဲ့ဟာလေးကိုယူရတယ်ဟိုတစ်ဆင့်ကြော်ချင်းစီပေါ့ဗျာနော်တစ်ဆင့်ကြော်ချင်းစီပေါ့နော်အဲ့လိုမျိုးလုပ်လို့ရတယ်ပြီးရင်ကူးညင်တဲ့နေရာရောက်ရင်တော့ page လုပ်လိုက်ပေါ့နော်ဒီ cap လုပ်တာကြတော့ငကူမူလာနေရာမှာမကြမ်းဘူးလေနော်မကြမ်းမဲနဲ့ကျွန်တော်ပြောင်းလိုက်တာပေါ့ဒီတရားဟာအကုန်လုံး select မှတ်ပြီးတော့ right click cap လုပ်လိုက်မယ်ဒါမှိန်သွားရင်တော့မှိန်လဲမှိန်သွားရင်နောက်တစ်မျိုးပြီးရင်ဘယ်ကို cut လုပ်မလဲဆိုရင်ကျွန်တော်ဒီမှာ desktop မှာ folder တစ်ခုစောင့်မယ်ကျွန်တော်ရှေ့တင်ကန်တော့မှာပြောထားတယ်ရှေ့မှာပြောထားတယ်ပြီးရင်ကျွန်တော်တို့ data လို့ microsoft data လို့ပြောလိုက်နော်selama right click page ရောက်လာတယ်လား Microsoft Word lesson နဲ့မှာတော့ဘာမှမရှိတော့ဘူးပြန်ပြီးတော့ကပ်ပြန်လုပ်ခြင်း selama can Microsoft Word data page ဒီ MS Word data ထဲမှာမရှိတော့เนาะဒါကဘာလို့လဲဆိုရင် copy နဲ့ cut နဲ့ဟုတ်ပြီเนาะ okay အဲနောက်တစ်ခုကကျွန်တော်တို့ delete လောက်တာနေ shift delete လောက်တာနေကျွန်တော်ပြောပြမယ်เนาะ delete နေ shift အဲ့တော့ကျွန်တော်တို့ကဗျာမလိုချင်တော့ဘူးဆိုရင်အဲ့ဒီဟာကို select မှတ်ပြီးတော့ right click delete လောက်လိုက်ရင်ပြတ်သွားတယ်တဲ့လားအဲ့ပြတ်သွားတဲ့ဟာလုံးဝမပြတ်ဘူးဘာမှရှိတယ်ဟောဒီမှာဒီ down မှာ recycle bin ထဲမှာရှိတယ်နော်တစ်ပတ်ကလေးခေါ်ဩဒီမှာတဲ့လား recycle bin ထဲမှာ ms data တဲ့လားမလေးခုပဲရှိရနော်ကျွန်တော်ဒီကောင်ကို select မှတ်မယ် mm typing ကို select မှတ် right click ဖြတ်မယ်ဆိုရင် delete recycle bin ထဲသွားကြည့် mm typing ရှိရတွေ့လားလုံးဝမပြတ်တော့အဲ့လောက်ပြန်သုံးနေတယ်ဆိုရင် right clickcap ဆိုပြီးတော့ကိုပြန်ထားနေတဲ့နေရာမှာ right click paste လုပ်လိုက်အဲဆိုရင်ပြန်ပြီးတော့ရောက်လာတယ် recycle bin ထဲမှာလည်းမရှိတော့အဲ့တော့ပြောချင်တာကတော့ကျွန်တော်တို့ဒီ file တွေ folder တွေကို select မှတ်ပြီးတော့ဒီ delete လုပ်လိုက်ရင်မူလနေရာတော့ပျောက်သွားတယ်ဒါပေမဲ့သူကဘာမှသွားရှိလဲဆိုရင်ကျွန်တော်တို့ recycle bin ထဲကိုရောက်သွားတယ်เนาะ recycle bin ထဲကိုကျွန်တော်တို့ရောက်သွားတယ်အဲ့မှာ recycle bin ထဲကနေပြန်ယူပြီးတော့တုံးချင်း cap လုပ်ပြီးတော့မှာကျွန်တော်တို့ရမူလနေရာကိုပြန်ပြီးတော့ပြန်ထားလို့ရတယ်ဟုတ်ပြီနော်ဒါက delete ရိုးရိုး delete လုပ်တာအဲ set binary တကူကို right click နေတဲ့အခါမှာ delete ဆိုပြီးတော့ရိုးရိုး delete ရယ် identity ဒီ file တကူကို select နေတဲ့အခါမှာ shift delete ဆိုတာရှိသေးတယ်ဥမာတော့ဒီကောင်ကိုဒီမှာကျွန်တော်ပြန်ထားလိုက်မယ်နော်မရှိတော့ဒီကောင်ကိုပုံမှန်တိုင်းပဲကျွန်တော်တို့ဒီ file လေးကိုကျွန်တော်ပုံမှန်တိုင်းပဲright click delete လုပ်လိုက်ရင် तू อ่ะဒီဟိုဟာလေးယောက်သွားမယ် recycle bin နဲ့ယောက်သွားမယ်ဒါပေမဲ့လုံး recycle bin နဲ့မှလည်းမယောက်ချင်ဘူးလုံးဝအကုန်လုံးအရှင်းပြတ်သွားခြင်းလည်းဆိုရင်ဘယ်လိုနှိပ်ရမလဲဆိုရင် i select i file ကို select မှ shift နဲ့ delete နဲ့နှိပ် keyboard မှာ delete ပါတယ်တွဲနှိပ် shift ကိုဖိပြီးတော့ keyboard က delete ကိုနှိပ်အဲ့ကြောင့်ဒီလိုမျိုး box ချလာမယ်အဲ့တော့ computer ကိုလေးလာတဲ့ခါမှာအဲ့လို box တွေချလာတဲ့ခါကျရင်ဖတ်ဖို့မပြင်းမကြီးပဲနဲ့တခြားအဆုံးထိဖတ်ပေးပါဘာပြောထားလဲဆိုရင်အာယူ sure
you want to permanently delete this file. Main တကယ် define ကို permanently ဆိုတော့လုံးဝအရှင်းဘောเนาะအမြဲတမ်းပြတ်ချင်တာလားတဲ့အကြေးဒါကျွန်တော် yes နဲ့လဲဆိုရင်ဒီကောင်ကလုံးဝပြတ်သွားပြီဘယ်ထဲမှာလဲမကြံတော့ဘူးလဲဆိုရင် recycle bin ထဲမှာလဲသူမရှိတော့ဘူးဟုတ်ပြီเนาะ recycle bin ထဲမှာလဲမရှိတော့ဘူးအဲ computer ထဲမှာလဲအစားအနာချလို့မရဘူးပြန်ပြီးတော့ယူခြင်းလဲဆိုရင်တော့ define ကိုကျွန်တော်တို့ဘာလို့မရအောင်လဲဆိုရင် recovery software ကောင်းကောင်းတစ်ခုနဲ့ပြန်သုံးပြီးတော့မှကျွန်တော်တို့ရမယ်ဟုတ်ပြီเนาะ okay အဲ့တော့အဲဒါအဲ့ဒါဆိုရင်ကျွန်တော်တို့က no နှိပ်လိုက်ရင်တော့မပြတ်ဘူးเนาะ yes နှိပ်လိုက်မယ်ဆိုရင်လုံးဝပြတ်သွားပြီဒီမှာလဲ mic recycle bin ထဲမှာလဲမရှိတော့အဲ့တော့ကိုယ့်ရဲ့ computer ထဲမှာကိုရီးယားတချို့တွေကပေါ့เนาะ computer ကိုစသုံးတဲ့လူတွေကဟာငါတို့ကဖြတ်လိုက်တယ်ဟေး select မှတ်တယ် right click ဓာတ်နဲ့ဖြတ်လိုက်တယ်ဟေးလုံးဝပြတ်သွားတယ်မထင်တယ်ဘာမှရှိလဲ recycle bin ထဲမှာရှိတယ်เนาะ recycle bin ထဲနေပြန်ယူပြီးတော့ i file တွေကိုပြန်ပြီးတော့ဖွင့်လို့ရတယ်အဲ့တော့လုံးဝ ਈ data ကြီးကိုအရှင်းပြတ်ချင်တယ်ဆိုရင်ဘယ်လိုလုပ်မလဲ select shift delete ဒီလိုမျိုး shift နဲ့ delete နဲ့တွဲနှိပ်ပြီးတော့လုပ်တယ်ဆိုရင်ကျွန်တော်တို့လုံးဝ ਈ ပြတ်သွားမယ်ဟုတ်ပြီနော်ဒါပြောချင်တာကဘာလဲဆိုရင်ကျွန်တော်တို့ delete နဲ့ shift delete နဲ့ကွာတဲ့အချက်ကိုကျွန်တော်ပြောပြချင်တာဟုတ်ပြီနော် okay နောက်တစ်ခုကျွန်တော်ပြောမယ် test bar နဲ့ scroll bar တဲ့ကျွန်တော်ကွန်ပျူတာမှာဒီအောက်ကဘားလေးပေါ့နော်ဒီအတန်းလေးပေါ့ဒီအတန်းကျွန်တော်ပြေးနေတယ်ဒီ mouse လေးပြေးနေတယ်အတန်းလေး pointer လေးလို့ဒါ cursor လို့လည်းခေါ်တယ်ဒီအများလေးကို cursor cu rs ဟာ cursor လို့လည်းခေါ်တယ် pointer လို့လည်းခေါ်တယ်ဟုတ်ပြီနော်အဲ့ဒီဟာလေးပြေးနေတယ်ဒါလေးကိုကျွန်တော်ဘာလို့ခေါ်လဲဆိုရင်တဲ့ test bar လို့ခေါ်တယ်နော် task bar test bar လို့ခေါ်တယ်နော် test bar မှာ run နေတဲ့ program တွေဆိုရင်ဒါ test bar မှာ run နေတဲ့ program တွေပေါ့ဗျာနော်ဒါ test bar မှာပေါ့နော် test bar မှာရှိတယ်နော်နောက်တစ်ခု scroll bar ဆိုတာဘာလဲဆိုတော့ဒီအပေါ်အောက်ဆွဲတာပေါ့နော်အပေါ်နဲ့အောက်နဲ့ဆွဲတာကို scroll bar လို့ခေါ်တယ်အဲကျွန်တော်တစ်ခုခုဆိုရင် reverse down อ่ะဒါလေးကိုအဲကို keyboard မှာလည်း sorry mouse မှာလည်းကျွန်တော်ပါတယ်ဘိန်းလုံးလေးနော်ဘိန်းလုံးလေးကိုခင်ဗျားတို့အဲအဲ့လိုမျိုးလဲလိုက်ရင်ဒါဆိုရင် scroll wheel လို့ခေါ်တယ်ပေါ့နော်ဘိန်းလုံးတော့အဲ့ဒီအဲဒီကွန်ပျူတာမှာတော့ကျွန်တော်ဘာလို့ခေါ်ရင် scroll bar လို့ခေါ်ရပါတော့ scroll bar လို့ခေါ်ရ test bar လို့ခေါ်ရ scroll sorry scroll bar လို့ခေါ်ရနော် keyboard ကဟာတော့ scroll wheel လို့ခေါ်ရအဲဒါလေးကို test bar လို့ခေါ်ရဒါ test bar မှာဘာတွေရှိလဲဆိုရင် test bar မှာကျွန်တော်တို့အဲဒီဟာလေးရှိတယ်တက်လေးဟာလားဟော test bar မှာကျွန်တော်တို့ဒီအဲ test bar မှာကျွန်တော်တို့ဒီဟာလေးရှိတယ် start menu လေးရှိတယ်နော် start menu လေးရှိတယ်ဒီ program တွေ run နေတဲ့ program တွေတွေ့တယ်ပြာ pin လောက်ထားတဲ့ဟာတွေရှိတယ်နော် pin လောက်ထားတဲ့ဟာရှိတယ်နောက်တစ်ခုကျွန်တော်တို့မှာ date တွေ time တွေ internet ချိန်တာတွေ network ချိန်တာတွေ language reader တွေအဲဒါဆိုရင်ဟောငါပုံကြီးနဲ့ကွဲတယ်နော် sorry date တွေ time တွေရှိတယ်ပြီးရင်ကျွန်တော်တို့ဒီမှာအ volume တွေ date time တွေဒါ notification ပေါ့ notification ဆိုတာအဲဒီ test bar မှာဒီကိုယ့်ရဲ့ computer မှာ virus အကိုက်ခံနေရတဲ့ဒီမှာ virus plus protection ပေါ့third phone ဆိုရင်ဒါအဲ Microsoft ကနေပြီးတော့လေ virus defender Microsoft defender ကနေပြီးတော့ဒီ any virus တခုတွေ့တယ်ဗောနော်အခုလိုမျိုးတွေသူဖွင့်တင်တာတွေဖွင့်မှာမလုပ်တင်တာတွေလုပ်ဆိုပြီးတော့သူပြောပြရတာရှိတယ်အဲပြီးရင်ကျွန်တော်တို့အဲဒီမှာအသံတိုးချက်တွေရှိတယ်နော်ပြီးရင်ကျွန်တော်တို့ဒီမှာ internet ချိန်တဲ့ network ချိန်တဲ့ဟာတွေရှိတယ် battery percentage ကြည့်တာရှိတယ်ဒါ microphone ပေါ့တခြားဟာတွေလည်းရှိတယ်ဗောနော်ဒါ run နေတဲ့ program တွေနောက်ကွယ်မှာအဲ့ဒီ program တွေကြည့်ကြရလေရှိတယ်ဒါ test bar မှာเนาะဒါလေးကိုတော့ကျွန်တော်ဘာလို့ခေါ်လဲဆိုရင် start menu လို့ခေါ်တယ်เนาะဒါအဲ့လားလေးကိုကျွန်တော်တို့ keyboard က window keyboard နဲ့လည်းနှိပ်လို့ရတယ်เนาะ test bar မှာအဲ start menu မှာမိမိရှာခြင်းတဲ့ဟာကိုရိုက်ရှာလို့ရတယ် start menu လေးကိုနှိပ်ပြီးတော့ဘာမှမပေါ်ဝင်ရတယ်ရိုက်ရှာလိုက်အမှဘယ်လိုရှာမလဲဆိုရင် virus virus threat protection ဆိုရင်ဒါဆိုရင် window 10ရဲ့ကျွန်တော်တို့ဒါ window defender ပေါ့เนาะနှိပ်လိုက်ရင်အ window တွေကိုကျွန်တော်တတ်တဲ့ဟာပေါ့နော် sorry window ကိုတတ်တာဆိုဒီ virus တွေကိုတတ်တာပေါ့နော် virus တွေကြည့်တာအိုးအများကြီးပဲ computer မှာ virus တွေအများကြီးပဲအဲနောက်ခုဒီဟာလေးကိုနှိပ်လာကျွန်တော်တို့ဥမာရှာခြင်းနေပေါ့နော်ဥမာအဲ calculator ဆိုရင် CASC အင်္ဂလိပ်စာမှန်အောင်လုပ်ရိုက်မယ်နော်မမှန်ရင်တော့မရအောင်အဲ window မှာပါတဲ့ဒီ default application တွေကိုကျွန်တော်တော့ဖွင့်လို့ရတယ်အဲ standard calculator ဆိုရင်ဒါတွေပါတယ် scientific calculator ဆိုရင်အဲကျွန်တော် log တွေ sin တွေ cos တွေthe whole square တွေเนาะ hy နေပါတယ်ပြီးရင် scientific calculator မစုံ currency ကြည့်လို့ရတယ် program တွေတက်လို့ရတယ်အဲဒီမျိုးပြီးတော့ converter အနေနဲ့ကျွန်တော်ဒီမှာ lens တွေပါတယ်အဲအမှ lens ပေါ့ lens ဆိုရင်ဒါကျွန်တော်ဥမာ meter မှာ sorry တပေမှာ101 feet ပေါ့เนาะ1 feet မှာဘယ်လောက် inches ရှိလဲဆိုရင် 1 feet မှာ12 inches ရှိတယ်ဟုတ်တယ်เนาะအဲဒီလိုမျိုးသူတွက်ပြတယ်အဲကျွန်တော်တို့ဒီတက်မီတာမှာ
ဘလောက်ပေရှိလဲမီတာနဲ့အမ်မီတာနဲ့ပေနဲ့တမီတာမှာ sorry မီတာဘောနော်တမီတာမှာ sorry တမီတာမှာ 3.28 ပေရှိတယ်နော်မီတာမှာ3ပေကျော်ရှိတယ်နော်အဲ့လိုမျိုးပေါ့ဒါ lens အကွာအဝေးနဲ့တွက်လို့ရတယ်ဒါမိုင်နဲ့ကီလိုနဲ့တွက်မယ်ဆိုရင်ကျွန်တော်တို့ဒီမှာဆိုရင်ကီလိုမီတာရဲ့အောက်ကကိုကရွေးချင်တယ်မိုင်နဲ့ရွေးလိုက်အဲကီလိုမီတာအမ်မိုင်ပေါင်း360ဆိုရင်ကီလိုဘယ်လောက်ရှိလဲဆိုရင်ကီလို958ရှိတယ်အဲကျွန်တော်ဆိုင်ကစင်းနေကီလို80နဲ့စီးရဆိုရင်တနာရီဘယ်နှမိုင်နဲ့စီးလဲဆိုရင်တနာရီ49မိုင်နဲ့စီးတယ်အနှုန်းပေါ့နော်โอเคဒီမျိုးပေါ့ဒါ lens တွေတွက်လို့ရတယ်ဒါ waist တွေ mass တွေတွက်လို့ရတယ်ပြီးရင်အတင်းချာမှာပါတဲ့ဟာတွေပေါ့နော် short နဲ့ပြီးရင်ကျွန်တော်တို့ temperature တွေတွက်လို့ရတယ် energy area speed time power data စသဖြင့်ဘာမှကြည့်လို့ရတယ် calculator ထဲမှာကျွန်တော်တို့သွားပြီးတော့ကြည့်လို့ရတယ် test bar မှာ test bar ရဲ့ start menu မှာကိုဟိုတည်ကျင်တဲ့ဟာကိုရိုက်ရှာလို့ရတယ်ဟုတ်ပြီနော် internet ချိန်တိုင်းပို့ပြီးတော့အဆင်ပြေသေးတယ်နော် calculator တွေပါတယ်ပေါ့ခုနကကျွန်တော် calculator ကိုပြပြလိုက်တယ်နော်ဒါဆိုရင်ဒီက calculator 3နှစ်ကိုကျွန်တော်ဖြတ်လိုက်မယ်နော် test menu မှာ3လို့ရတယ် okay အကတ်လောက်တာတွေပါပြောပြပါပြီเนาะအကျွန်တော်တို့ shift delete တွေပါပြောရတာ start menu ဒါ task bar ဒါ desktop နဲ့ပြင်အဒီကောင်လေးတွေကိုကြတော့ကျွန်တော်ဒီမှာမြားလေးတွေနဲ့ပါတယ်ချိုးဟာလေးမြားလေးတွေနဲ့ပါတယ်ဒါလုံးဝ folder ကြီးမြားနဲ့ပါကိုကြတော့ shortcut လို့ခေါ်တယ် shortcut လေး short program shortcut လေးတွေပေါ့เนาะ shortcut လေးတွေရှိတယ် shortcut ထုတ်တာပေါ့ဗျာ program တစ်ခုကို run မယ်ဆိုရင်ကျွန်တော်ဖုန်းနေမှာဆိုရင်ဒီ display ပေါ်မှာဒီကျွန်တော်တို့ရဲ့ဒီ software တွေမြင်နေရဆိုကွန်ပျူတာပေါ်မှာလည်းကျွန်တော်အလွယ်တကူ run လုပ်ရတဲ့ shortcut လေးတင်ထားပြီးတာပေါ့နော်ဒါ shortcut လို့ခေါ်တယ်ဒါကြတော့အဲဒါ file extension တွေကိုနောက်တင်ငန်းလာမှာထပ်ပြောမယ်နော်ဒါ file ဒါ folder ဆိုတာအဲ့လို file နေအများကြီးထည့်တာဥမာကွာငါတို့ဒီအဲဟိုကျောင်းနေပါလေရုံးနေပါလေတွားရင်လေလက်လက်ဆွဲ AG ရှယ်လေအဲ့ထက်မှာစာရွက်စာတမ်းတွေ A4 စာရွက်တွေပါလေအကုန်ထည့်တာအဲ့လား folder လို့ခေါ်တယ်အင်္ဂလိပ်လိုအဲ့ဒီမှာရှိတာကြ file လို့ခေါ်တယ်ဟုတ်ပြီနော်ဒါကို file လို့ခေါ်တယ်အဲဒါကို folder လို့ခေါ်တယ်ဒါတွေကိုဒါဆိုရင် file ဘာ file လဲဆိုရင်ဒါဆိုရင် text file ပေါ့စာရေးတဲ့ file ဒါဆိုရင်ဘာ file လဲဆိုရင် video file ပေါ့နော် MKBO MP4 နဲ့သုံးရင်နော်ဒါဆိုရင် recycle bin desktop ပေါ်မှာရှိတဲ့ဟာတွေပေါ့နော် okay အမ်နောက်လာမယ့်သင်ခန်းစာမှာကျွန်တော်ဆက်ပြီးတော့ဒီခြေကန် window 3 နီးနောက် window 10 3နီးခြေကန်နောက်ကြံနေဟာလေးကျွန်တော်ဆက်ပြီးတော့ပြောမယ်နော်โอเคနောက်လာမယ့်သင်ခန်းမှာကျွန်တော်ထပ်ပြီးတွေ့အောင်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ